တရားထိုင်နေထိုင်နေတာပဲထိုင်နေမယ်လို့ဒါကိုဟိုနေ့ပေါ့အတွင်ထဲမှာတော့ကိုပြဿနာနဲ့ကိုဖြစ်နေကြတာထိုင်နေခံကြတာရုပ်ဝိညာဉ်တွေကညင်ပြင်မယ်လို့အတွင်ထဲမှာတော့ဒီစိတ်မလွတ်တဲ့လူကြတော့လေဒီစိတ်မှာညှိပြီးတော့ခံစားနေရဒီတုတ်တဲ့ဒီဆိုးတဲ့လူကြတော့အိမ်တွေပူညင်နေတယ်အိမ်တွေညင်လေအဲ့ဒီရုပ်ပြရအတွင်ထဲမှာပူပြီးတော့စိတ်ကိုမလွတ်တမ်းရှုပ်ရနေပဲဒီအိန္ဒြေပြည့်နေတဲ့ယောဂီကြတော့သူဒီခံစားပြီမဲ့လို့အိန္ဒြေပြည့်ပြီမဲ့လို့ခံစားရတာသူကဒီယောဂဝိန္ဒြေငြိမ်တဲ့သူလောက်မဆိုးယောဂဝိန္ဒြေငြိမ်လေပုံဆိုးလေပဲဥစဉ်တော့ဒီပဲတရားအထုတ်တဲ့ယောဂီတွေကယောဂဝိန္ဒြေငြိမ်လို့ရှိရင်ဒီစိတ်ကိုတစ်ချက်အလစ်ပေးလို့မရတစ်ချက်အလစ်ပေးရင်တစ်ချက်ဟိုနဲ့လွတ်သွားတဲ့အတွက်တတိယကိုဒါလိုက်စိတ်စိတ်လေးကတ်ထားသွားတတိကိုစိတ်နိုင်တဲ့လောက်စိတ်စိတ်လေးကတ်ထားသွားပါအဲ့တတိလွတ်သွားတာနဲ့ငြိမ်ရင်ငြိမ်တဲ့အထဲရောက်သွားချုပ်ရင်ချုပ်တဲ့အထဲရောက်သွားအဲ့ဒီငြိမ်တဲ့အထဲချုပ်တဲ့အထဲကနေပြန်ထွက်နိုင်မှအဲ့ကြတော့လေဒီဘဝင်ကိုရောက်ပြီးတော့ဒီစိတ်ပိုင်းကိုပြန်ရှုနိုင်မှဒီစိတ်ပိုင်းရှုနိုင်တဲ့ယောဂီကြတော့ဒီစိတ်ကိုအလွတ်မခံနိုင်တော့ကိုယ်စိတ်ကိုသိတဲ့ယောဂီတွေကြတော့ကိုယ်စိတ်ရဲ့ဖြစ်စဉ်သိလာသိလာတဲ့ခါကျတော့ကိုယ်စိတ်ကိုစစ်ကြည့်တယ်ကိုယ်စိတ်ကောင်းတဲ့စိတ်ဘယ်နှလုံးရှိတယ်လဲစစ်ကြည့်ရောဥစဉ်တို့ကြည့်တယ်ကိုယ်စိတ်ကိုကောင်းတဲ့စိတ်ဘယ်နှစိတ်ရှိလဲကြည့်တစ်စိတ်မှမတွေ့ဘူးကောင်းတဲ့စိတ်တစ်စိတ်တည်းရှိမလားလို့ကြည့်ဘာဖြစ်လို့ကောင်းတဲ့စိတ်ဘာဖြစ်လို့တစ်စိတ်တည်းမရှိတာလဲလို့ပြန်ကြည့်တဲ့ခါကျတော့ဥစဉ်တို့စက်သိတဲ့ရဲ့ဒီစိတ်ကအမားနဲ့ဆလာတာဟုတ်ဒီရောက်သွားတော့သူမွေးလာတော့ကဒီစိတ်တွေပါမလားလူလောကတွေရောက်လာတော့ကသင်လို့သိလာတယ်မိဘတွေကသင်လို့သိလာတဲ့စိတ်ရဲ့သူအမားစိတ်အဲ့ဒီအမားစိတ်ကိုကြာလာတော့အမှန်ထင်ပြီးတော့နေနေကြတယ်အဲ့ဒီအမားစိတ်တွေကိုပြန်မြင်အောင်ရှုပါတယ်ဥစဉ်တော့လေတရားအထုတ်ရင်အမှန်တွေ့ရဆိုတော့အမှန်ကိုရှာခဲ့တာပဲငါတရားအထုတ်ရင်ချမ်းသာတာရမယ်ဒီအမှန်နဲ့တွေ့မယ်ဆိုပြီးတော့အာထုတ်ခဲ့တယ်။တကယ်ပြန်တွေ့တာကြတော့အမှန်မတွေ့ဘူး။အမားတွေကြီးပဲတွေ့တယ်။ချမ်းသာတာတွေ့သလားဆိုတော့ချမ်းသာတာမတွေ့ဘူး။ဆင်းရဲတာပဲတွေ့တယ်။အဲချမ်းသာတယ်လို့ပြောတာဒီဒီဆင်းရဲဒုက္ခတွေပေါ့။အခုခံစားရတဲ့ဆင်းရဲဒုက္ခလွတ်မြောက်သွားတဲ့နေရာကိုချမ်းသာတယ်လို့ပြောတာ။ချမ်းသာတာဒီမရှိဘူး။အဲ့ဒီလွတ်မြောက်တဲ့နေရာအဲလွတ်မြောက်တဲ့နေရာကိုချမ်းသာတယ်လို့ပြောတော့ဥစဉ်တော့အဲ့ချမ်းသာတယ်ဆိုတော့အယူပြန်မိပြန်အဲ့ဒီနေရာလေးမှာလွတ်တဲ့နေရာလေးမှာသွားပြီးတော့ခံစားနေတယ်အဲ့ဒီခံစားလို့လွတ်လဲလွတ်သွားတော့ဒီဒုက္ခတွေပဲပြန်ရောက်လာအဲ့ဒုက္ခတွေရောက်လိုက်ဒီလွတ်တဲ့နေရာလေးပြန်ရောက်သွားလိုက်အဲ့လွတ်တဲ့နေရာရောက်ခဲ့တဲ့ခါကျတော့လည်းအဲ့လွတ်တဲ့နေရာကိုကြာကြာလေးဒီမျက်မှောက်ပြုတ်နိုင်ပေါ့ဉာဏ်နဲ့မျက်မှောက်မပြုတ်နိုင်ရင်ပြန်လွတ်ထွက်သွားပြန်အခုတော့တရားကျင့်တဲ့ယောဂီတွေကိုဥစဉ်တော့ဒီစိတ်ပေါ်အတွင်းထဲကစိတ်တွေပဲပြပေးရတယ်။ယောဂီတွေရဲ့စိတ်တွေကိုပယ်ပေးတယ်။ဒီအခုချုပ်ရင်ချုပ်တဲ့ယောဂီတွေကိုချုပ်တဲ့စိတ်တွေကိုပယ်ပြီးတော့သူ့ထက်လွတ်တဲ့နေရာထပ်ဖို့ပဲ။ငြိမ်တဲ့ယောဂီတွေကိုလည်းအဲ့ငြိမ်စိတ်ကိုပို့ပေးရတာပဲ။ထုတ်ပြီးတော့ဆွဲထုတ်ပြီးတော့သူ့ထက်လွတ်တဲ့နေရာကိုပြန်ပြီးတော့ပို့ပေး။ပို့ပေးပြီမဲ့လို့ယောဂီတွေအဲ့ဒီမှာနေတာကကြာနေပြီလို့ချုပ်ရင်ချုပ်တဲ့အထက်မှာအနေကြတဲ့ယောဂီတွေကြတော့မထွက်ဘူးဥစဉ်တို့တရားဘလောက်ပြောပြောပျော်တုံးလေးသာအဲရှူဆိုရှူလိုက်တာပဲရှူရင်းရှူရင်းနဲ့အချက်20အစိမ့်လောက်ဆိုအဲ့ဒီချုပ်တဲ့အထက်ကိုပြန်ရောက်သွားတယ်တချို့ကြတော့လဲဒီဆွဲထုတ်လို့ပါသွားတဲ့ယောဂီကြတော့လဲဒါလွတ်မြောက်သွားတာပဲလွတ်မြောက်အောင်လဲယောဂီတွေဘက်ကတရားတင်ပြီးတော့ကျိုးစားပြီးတော့အားထုတ်ပါမယ်ဥစဉ်တို့ကတရားသတိပေးဖို့ပဲရတယ်အဲ့ဒီကိုရောက်တဲ့နေရာနေလွတ်မြောက်အောင်တရားနဲ့ယုံထွက်ဖို့ကယောဂီတွေဘက်ကတောင်းဥစဉ်တို့ဆွဲထုတ်လို့မရသေးတော့လဲဥစဉ်တို့လည်းဒီလိုပဲပြစ်ထားပေးရတာပဲဘာဖြစ်လဲဆိုတော့မပြစ်ထားလို့လဲသူကဒီနေရာနေထွက်ဖို့မထွက်သေးဘူးအဲ့မထွက်သေးတဲ့အတွက်လည်းထားထားပေးရသေးတယ်မထားလဲသူကသူနေနေတာဟုတ်ဥစဉ်တို့ဆွဲထုတ်လို့ထွက်သွားတဲ့စိတ်ထွက်သွားတဲ့ယောဂီတယောက်ပါလေအဲ့ဒီနေရာပြန်နေ
ရနေပြီမဲ့လို့နေလို့မရတော့ဒီလိုပုံစံမျိုးအခုလိုငြိမ်တဲ့နေငြိမ်နေချုပ်တယ်ပြန်ဖြစ်တယ်အဲ့ငြိမ်နေချုပ်တယ်ပြန်ဖြစ်တာဒီနောက်တနေရာအစ်စ်မှာထပြီးတော့ပြန်ပြီးတော့ငြိမ်နေတာပြန်ပြီးတော့ချုပ်နေတာအရင်တော့ကငြိမ်တဲ့နေရာချုပ်တဲ့နေရာမဟုတ်တော့ပါဘူးအဲ့ဒါတွေကိုယောဂီတွေမသိတဲ့ခါကျတော့အဲ့ဒီအရင်နေရာဝယ်ပြန်ပြီးတော့ရောက်တယ်ထင်နေတယ်ဥစဉ်တို့လည်းထင်ခဲ့တာပေါ့ဆရာတော်ပြရတဲ့ခါကျတော့ချုပ်ဝင်အဲ့ဒီချုပ်တာလေးကိုပဲအဲ့နေရာတဏ္ဍာနဲ့နေနေရတဲ့ထင်နေတယ်အပြစ်တက်ကြတော့မဟုတ်ဘူးဥစဉ်တို့ဆိုဒီဟိုရောက်လာတဲ့ယောဂီတွေဆိုဒီစိတ်ကြဲပဲဥစဉ်တော့ပြန်ပြီးတော့ဖြတ်ထုတ်ပေးနေတယ်ဖြတ်ထုတ်ပြီးတဲ့အခါကျတော့ဥစဉ်ကဟောတဲ့အခါကျတော့လည်းသိတော့မဟုတ်တော့ပြောတာလည်းသိမှပြောတတ်တဲ့အခါကျတော့ဆရာတော်ပြန်ပြန်သင်မရဘူး။ဘာဖြစ်လို့သင်မရလဲဆိုတော့အပြောမှမတတ်တာဟောဥစဉ်ကဥစဉ်နားလည်တယ်လို့ဥစဉ်သိတယ်လို့ပြောပလိုက်တယ်။ပြောတဲ့အခါကျတော့ယောဂီတွေလာတယ်။လာတဲ့အခါကျတော့ဒီတရားအထုတ်ကိုလာကြတယ်။လာတဲ့အခါကျတော့ဒီယောဂီတွေရဲ့ပါလာတဲ့အောက်စာကိုဖြတ်ထုတ်ပေးနေရတာဟိုဒီစိတ်တွေပြောင်းဝင်နေရတယ်။အဲ့ဒီစိတ်တွေပြောင်းခေါ်ရတာကိုဥစဉ်ကပြောင်းခေါ်သွားတယ်လို့မပြောတော့အဲယောဂီတွေကတော့သေလာတာပဲစိတ်တွေသေလာတယ်ဒီငြိမ်တဲ့စိတ်တွေချုပ်တဲ့စိတ်တွေမိန်တဲ့စိတ်တွေသေလာတယ်ဒီရောက်တော့ဥစဉ်ကအဖြတ်သမားဖြစ်နေထိုင်ဖြတ်ပြီးနေရတာပဲအဲ့တော့ဆရာတော်ပြောတယ်အဲ့ဒီလိုမပြောနဲ့စိတ်တွေကိုပြောင်းပေးတယ်ပြင်ပေးတယ်ပြောဆိုတော့ဥစဉ်ကစိတ်တွေအဲပြင်ပေးရတယ်အခုယောဂီတွေစိတ်တွေကိုပြင်ပေးတယ်ပြောရတယ်ဥစဉ်သိရတာမဟုတ်ဘူးဒီပါလာတဲ့အောက်စာတွေအကုန်ဖြတ်ထုတ်ပေးနေရတယ်အဲ့ဖြတ်ထုတ်ပြီးတော့မှနောက်လွတ်တဲ့နေရာကိုထရသွားတာဟုတ်အဲ့လွတ်တဲ့နေရာထရသွားတော့မှအရင်နောက်ကဒီချုပ်တဲ့ငိမ့်တဲ့နေရာလေးမှာချမ်းသာတာထက်နောက်တနေရာရောက်ဝိုင်းရင်ပို့ပြီးတော့ချမ်းသာသွားတယ်အဲ့လိုချမ်းသာအောင်လဲလွတ်မြောက်အောင်လဲတစ်ဆင့်လေးဆင့်လေးကျင့်ရတာဟုတ်တစ်ဆင့်နဲ့တစ်ဆင့်ညှိတဲ့မြင့်အောင်ကြိုးစားပြီးတော့အားထုတ်ရတယ်အဲ့လေဆိုတော့ဥစဉ်တော့ဒီဟိုဆရာတဲ့မှာဟိုနည်းဖတ်တဲ့အခါဖတ်တာပေါ့ဇာပိုက်လေးတော့ပဲအဲ့လိုပေါ့ဟိုလမ်းပေးမှာတဲ့လမ်းပေးမှာတောင်းစားတဲ့ဒီတောင်းစားတဲ့ယောက်တောင်းစားနေတယ်တောင်းစားတဲ့အခါကျတော့ဒီတထင်းတယောက်ကမြင်မြင်တဲ့အခါကျတော့ဒီတောင်းစားတဲ့ဘဝကလွတ်အောင်လို့ဟိုကဲတင်မယ်ပေါ့ကဲတင်မယ်ဆိုပြီးတော့သွားပြီးတော့မေးတယ်ဟိုသူ့ကိုအစံပြီးရင်ဘာလုပ်မလဲပေါ့မေးတဲ့ခါကျတော့တရောင်းစားကိုသွားမေးတယ်အခုတည်းအခုနေဒီပတ်စံဒီ350လောက်ရှိရင်ဘာလုပ်မလဲဆိုတော့ဘာလုပ်မလဲတဲ့တတိယမေးတဲ့ခါကျတော့တရောင်းစားကပြောတယ်တဲ့ဟိုဆိုင်ကယ်ဝယ်စီးလိုက်မယ်ဆိုင်ကယ်ဝယ်ပြီးတော့ဆိုင်ကယ်နဲ့ရှောက်ပြီးတော့တောင်းမယ်ပေါ့တောင်းစားမယ်အဲတောင်းစားမယ်ဆိုတော့ဒါပဲအဲ့လိုတောင်းစားမယ်လို့ပြောတော့တတိယဩဒီပတ်စံနေသေးလို့သူဒါဟိုစီးပွားရေးမလုပ်သေးတာပဲစီးပွားရေးလုပ်လို့မရသေးလို့သူစီးပွားရေးလုပ်ဖို့မပါသေးတာပဲအဲ့ဒါနဲ့နောက်ထပ်အဲ့ဒါဆိုရင်တဲ့ဒီဒီသိန်းခေါင်းထဲပေးမယ်တဲ့သိန်းတရာပေးမယ်အဲ့သိန်းတရာရရင်ဘာလုပ်ဝင်လဲဆိုတော့အဲတယ်လီဖုန်းဝယ်ပဲတယ်လီဖုန်းဝယ်ပြီးတော့တယ်လီဖုန်းနဲ့တောင်းမယ်ရှောက်တောင်းကြရမှာလို့တော့အဲသူ့ရဲ့ဟိုစိတ်ကူကဒီတောင်းဖို့ကနေပဲမလုပ်ဘူးနောက်တစ်ခါအဲ့ဒါနဲ့အရင်ဒီနေသိလို့ပေါ့အရင်ဒီနေသိလို့တဲ့နေသိလို့ဒါသူစီးပွားရေးလုပ်စားလို့မရသေးလို့ဖြစ်ရမယ်အဲ့ဒါနဲ့ထားပြီးတော့တတိယထားပြီးတော့တိုးပြင်းမယ်ပေါ့စိတ်တူစိတ်ကူတဲ့အမှန်မှန်လဲတတိယသူ့ကိုဒီဘဝလွတ်အောင်မှပေါ့စိတ်ရှိပြီးတော့မေးတာသူ့ရဲ့ရည်ရွယ်ချက်ကိုသိချင်တော့မေးရခါကြတော့ဒီဒီသိန်းတရားနေမလောက်တော့သိန်း150ပြီးမယ်ဆိုတော့သိန်း150အခုနေ350ရှိရင်ဘာလုပ်မလဲဆိုတော့ကားဝယ်စီးမယ်တဲ့ကားဝယ်ပြီးတော့ဒီကားနဲ့ဟိုလေကားနဲ့ရှောက်ပြီးတော့တောင်းဝယ်ပေါ့အဲတောင်းဝယ်ဆိုတော့ဟောတတိယတစ်ခါပြန်စဉ်းစားရတဲ့ဟောငါပြေးတာအရင်ကြီးနေသေးလို့သူမလုပ်တာဖြစ်မယ်ပေါ့အဲ့ဒါနဲ့ဒီ350ရနေပြီးတော့3500ပြီးမယ်တဲ့3500ရှိရင်လည်းအခုလက်ထဲမှာ3500ရှိရင်မင်းဘာလုပ်မလဲသိန်း900ရှိလို့ရှိရင်အခုရှိတဲ့1900အကုန်လုံးနင်ထုတ်ပြီးတော့သူတယောက်ဝယ်တောင်းဝယ်တယ်။အဲ့တော့တတိယပြောတယ်။ဟဲ့ဒီကောင်ငါဘလောက်မှဒီတောင်းစားတဲ့ဘဝကလွတ်မှာမဟုတ်ဘူး။မင်းရမယ်တောင်းစားတော့ဆိုပြီးထားခဲ့တော့တယ်။အခုလည်းဘယ်လိုဆိုတော့ဥစဉ်ပြောချင်တာတရားကျင့်တဲ့ယောဂီတွေလေ
ကိုနေတဲ့နေရာလေးကနေဥစဉ်တော့ခွာထုတ်ပေးတာပဲအဲ့ဒီခွာထုတ်ပေးလို့မရတော့လဲအဲသူ့ကံနဲ့သူပေါ့ထားရပေးရတာပဲအဲ့ဒီနေရာလေးမှာပဲနေပလိုက်စီနောက်ဘယ်လိုဆိုတော့ဆွဲထုတ်လို့ရတဲ့အချိန်ကြာမှာပဲဆွဲထုတ်ပေးရဟိုကတော့ဥပမာပေါ့အဲ့တော့ဖတ်ပြီးတော့ဥစဉ်ကဘယ်လိုဆိုတော့သဘောကျတယ်ကိုယ်ကလည်းဆိုကိုယ်ကပြောနေတာဟိုဥစဉ်တို့တရားအားထုတ်တာရှိရတော့ဟိုဥစဉ်တို့တရားအားထုတ်တဲ့ခါကျတော့ဆရာတော့ဆွဲထုတ်ပေးတယ်စိတ်တွေဘလောက်ပဲဆွဲထုတ်ဆွဲထုတ်ဆွဲထုတ်လို့မရတော့လေဒီတိုင်းပဲဟိုနေထားရပြလိုက်ရတာပဲကိုယ်နေရာလေးမှာပေါ့ကိုယ်ပြုတ်တက်ကအဲဘယ်သူပြုတ်ဟိုမိမိမို့ကိုယ်ကိုယ်ကံကိုဖန်ကြည့်တော့လေအဲ့ဒီကိုယ်ပြုတ်တဲ့ကံမှာပဲဥစဉ်တို့ကံအတိုင်းတိုင်းပဲလွတ်ချပြလိုက်ရတော့လေဆွဲတင်လို့မရတော့ဘူးခုနကတော့တတိယလေသူမမို့တတော်ကောင်ဘလို့မမလို့မရတော့သူကဒီတောင်းစားတာပဲတောင်းစားတဲ့ဘဝကပဲသူကမတက်ချင်တော့တတိယလည်းမမပဲနဲ့ဟိုထားရခဲ့တယ်လို့အခုတရားကျင့်တဲ့ယောဂီတွေလည်းမိမိတို့ဒီပါလာခဲ့တဲ့အယူတွေအစွဲတွေကိုဥစဉ်တော့ပြင်သွားပေးတာပဲပြင်ပေးပေမဲ့လို့ဒီပြင်လို့ရတဲ့သူလည်းရတယ်မရတဲ့သူကြတော့လည်းဥစဉ်တော့ဒီလိုပဲထားရပေးပြီးတော့နောက်တစ်ဖြည်းဖြည်းလေးဒါပြင်ယူသွားရတာပဲဒီတစ်ထိုင်နဲ့မရရင်နောက်တစ်ထိုင်နောက်တစ်ထိုင်နဲ့မရရင်နောက်ထပ်တစ်ထိုင်ပေါ့တစ်ထိုင်မရတစ်ထိုင်ရအောင်လို့လည်းဥစဉ်တော့လည်းဒါစေရဆွဲထုတ်ရပါတယ်ဖြုတ်ကြတော့လဲဆွဲထုတ်ပေးပါတယ်အခုတက်တိသူကဟိုမှာအနေကြလာတော့ဥစဉ်တို့ဒီကဘလောက်ဝဲဆွဲထုတ်ဆွဲထုတ်အဲ့ဒီနေရာကိုထွက်လို့မရတယ်ထွက်လို့မရတဲ့ယောဂီကလည်းဥစဉ်တို့ဒီကပြောတယ်လို့ကြိုးစားပြီးတော့ဒီနေရာနေရအောင်ထွက်ပေးပါကျန်တဲ့ယောဂီတွေလည်းရတဲ့ယောဂီတွေလည်းအရှိကိုဆက်ပြီးတော့သွားလို့ရအောင်လို့ဥစဉ်တို့ဒီကလမ်းကြောင်းပေးတယ်လို့ကိုယ်နဲ့တိုက်ဆိုင်တဲ့ဟိုနေလမ်းကြောင်းကနေပေါ့ရှုသွားပေါ့ဒီရုပ်ဝင်သဘောပေါက်တဲ့သူကရုပ်ဝင်ရှုနာမ်ဝင်သဘောပေါက်တဲ့သူကနာမ်ဘက်ကရှုဓာတ်ကိုသဘောပေါက်တဲ့သူကဓာတ်ဘက်ကရှုခန္ဓာ၅ပါးကိုသဘောပေါက်တဲ့ယောဂီကြတော့လေခန္ဓာ၅ပါးကိုရှုဥစဉ်တော့တော့ဒီကနေဖြတ်ပြီးတော့ကြောသွားပြီးတာပဲအဲ့တော့မိမိတို့လည်းကြိုးစားပြီးတော့အားထုတ်ရင်ဒီစခန်းမှာဒါရကြမှာကြီးပဲအဲ့ဒါကိုအချိန်က15မိနစ်ပရိကံပေးရနေဆိုဒါမိနစ်20လောက်အချိန်ကအိုးပဲပြီးပါသွားပြီအချိန်ကအချိန်နည်းတဲ့ကြတဲ့အဲ့တော့အာလုံလောက်ချီနမောတတ္တသုံးခြင်းဆိုကြရအောင်